ကိုယ်တိုင်ဒေသကြီးတောင်ခရိုင်လူလူရှိပြုဖို့ဌာနကွန်မြူနတီစင်တာခမ်းမနိုင်ကလေးလူ့တမားပပျောက်ရေးအသိပညာပေးဆွေးနွေးပွဲကို2024ခုနှစ်မတ်လ10ရက်နေ့နံနက်ပိုင်းကကျင်းပခဲ့ပါတယ်။အဆိုပါဆွေးနွေးပွဲတွင်တောင်ခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်ဆွဆွေမိုးကဆွေးနွေးပွဲကျင်းပရခြင်းရည်ရွယ်ချက်နဲ့ကလေးလူ့တမားပပျောက်ရေးနှင့်ပတ်သက်၍ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပူးပေါင်းပါဝင်ဆောင်ရွက်ပေးနေမှုများကိုရှင်းလင်းပြောကြားပါတယ်။အဆိုပါဆွေးနွေးပွဲတွင်ခရိုင်လုံးရုံနှင့်လွတ်တမဥပဒေစစ်စေးဦးစီးဌာနမှခရိုင်ဦးစီးမှုဒေါ်ပွင့်ဖြူစင်တက်ကယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်မင်္ဂလာပါရှင်ကျမကတော့လုံးယုံနယ်လုံးသမားဦးလေးစစ်စေးရေးဦးစီးဌာနတောင်ခရိုင်ရုံးကလက်ထောက်ညွှန်ကြားရေးမှူးဒေါက်ဖွင့်ဖြူစံတက်ဖြစ်ပါတယ်ရှင်ကျမတို့ဒီနေ့တောင်ခရိုင်ပြည်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ကမ်းမမှာကျမပြုလုပ်တဲ့ကလေးလုံးသမားပပျောက်ရေးဆိုင်ရာအသိပညာပေးဆွေးနွေးပွဲမှာဆိုလို့ရှိရင်ကျမတို့ဒီမြန်မာနိုင်ငံမှာရှိတဲ့ကလေးငယ်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်လုံးလုံးတဲ့ကလေးလေးတွေနဲ့ပတ်သက်ပြီးတော့သူတို့ကိုဘယ်လိုစီစဉ်နေရေးဆွဲပြီးကောက်ွက်မလဲပြီးတော့ဥပဒေမှာပါတယ်ပေါ့နော်ဥပဒေမှာဘယ်လိုသတ်မှတ်ချက်တွေပေါ့ကလေးလုံးသမားနဲ့ပတ်သက်တဲ့ဘယ်လိုသတ်မှတ်ချက်တွေရှိတဲ့ဆိုတဲ့အချက်တွေလည်းဆွေးနွေးခဲ့ပါတယ်နောက်တစ်ချက်ကဘေးရငယ်ရှိတဲ့လုပ်ငန်းခွင်တွေမှာကလေးလုံသမားတွေကိုမခိုင်းရအောင်လို့သတ်မှတ်ထားတယ်ပေါ့နော်ဘလို့လုပ်ငန်းခွင်အနေကဘေးရငယ်ရှိရဲဆိုတာနဲ့ပတ်သက်ပြီးတော့မှကျမတို့လုံသမားဝန်ကြီးဌာနကနေပြီးတော့မှအမိန့်ကြော်ညာစာနဲ့ထုတ်ပြန်သွားဖို့ရှိပါတယ်ရှင်အဲ့ဒီအကြောင်းအရာတွေလည်းဆွေးနွေးခဲ့ပါတယ်နောက်တစ်ချက်ကဆိုရင်ကျမတို့ဒီအစိုးရဆုံးပုံစံနဲ့ကလေးလုံသမားမခိုင်းစေမှုမရှိရအောင်ပေါ့နော်အဲ့တော့ဘလို့ပုံစံမျိုးတွေကအစိုးရဆုံးပုံစံရောက်လေဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့လည်းကျမတို့ဆွေးနွေးခဲ့တာရှိပါတယ်ရှင်အခုဆိုလို့ရှိရင်ကျမတို့ဒီကလေးလုံသမားနဲ့ပတ်သက်တဲ့ပေါ့နော်ဥပဒေတွေပေါ့ဘလို့ဥပဒေတွေကကာကွယ်ပေးထားလဲပြီးလို့ရှိရင်ကလေးလုံသမားနဲ့ပတ်သက်တဲ့ပြည်မှုပြဋ္ဌာန်းတွေပေါ့နော်ခိုင်းစေမြင်ကြားခံနိုင်တဲ့ပြည်မှုပြဋ္ဌာန်းတွေအကြောင်းလည်းအသေးစိတ်ဆွေးနွေးသွားတာရှိပါတယ်နောက်တစ်ချက်ကဘလို့လုပ်ငန်းခွင်အနေမှာဘလို့ခန္ဓာတွေမှာကလေးလုံသမားအများဆုံးတွေ့ရှိရလဲဆိုတဲ့အချက်တွေနဲ့နောက်ဆုံးမြန်မာနိုင်ငံမှာရှိရဲ့အတိုင်းအတာအားဖြင့်ပေါ့နော်ကလေးလုံသမားရှိတဲ့ဘလောက်ရှိရဲ့ဆိုတဲ့အကြောင်းအရာတွေကိုလည်းကျမတို့ဒီနေ့ဆွေးနွေးသွားတာလည်းဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်အဆိုပါဆွေးနွေးပွဲတုန်းတက်ရောက်ခဲ့တဲ့ဒေသခံပြည်သူတို့ကလည်းယခုလိုပဲပြောကြားခဲ့ပါတယ်ဟုတ်ကဲ့မင်္ဂလာပါကျမကတော့ဒီဒေသခံပြည်သူတယောက်ဖြစ်ပါတယ်ဒီနေ့ဆွေးနွေးပွဲတော့ဒီနေ့ဆွေးနွေးသွားတဲ့အကြောင်းအရာတွေကပေါ့နော်ဒီကလေးအလုပ်သမားပပျောက်ရေးအစီအစဉ်မှာပေါ့နော်ဆရာမပြောသွားတဲ့နေရာကျမသိကျင်တာလေးတွေလည်းအများကြီးသိခဲ့ရပါတယ်ဒီကလေးတွေနဲ့ပတ်သက်ပြီးတော့မှဘလူမျိုးလေးတွေပေါ့နော်အစီအစဉ်ဆောင်ရွက်ပေးထားတယ်ဆိုတဲ့အစီအစဉ်လေးတွေကိုလည်းသိခဲ့ရတယ်တနေ့တာပေါ့နော်ကလေးတွေရဲ့ခိုင်းစေမှုရဲ့အချိန်ကာလလေးသတ်မှတ်ပေးရတာကိုလည်းသိခဲ့ရပါတယ်။နောက်ပြည့်ခါကျတော့ဒီကလေးတွေရဲ့စောင့်ရှောက်မှုနဲ့ပတ်သက်ပြီးတော့မှဘလိုမျိုးလေးတွေစီမံစည်းကမ်းလေးတွေထားရှိထားပါတယ်ဆိုတာကိုလည်းသိခဲ့ရပါတယ်။ဟုတ်ကဲ့ဒီနေ့သိရှိရတဲ့သိချင်ွေရတဲ့အတွက်ရန်မဲကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။ကျွန်တော်ကတော့တောင်ခရိုင်ပြည်ဆက်ရုံမှာစောကူကူဖြစ်ပါတယ်။